ရန်ကုန်လမ်းမများတဦးနဲ့တဦးကြည့်နေရင်းနဲ့ကိုပျောက်ပျောက်သွားလမ်းတွေကမတရားကျလာတယ်ကွာမိုးတိမ်တွေကိုမော့မကြည့်အားသေးဘူးရေစိုးတွေကမြောင်းတွေပေါ်တွားတက်လာလမ်းတွေကကျနေရင်းလမ်းတွေကရေရှမ်းတယ်လမ်းတွေဟာနေ့တိုင်းနားနဲ့ဆက်ဆက်ကြားနေရတယ်လူတွေဖဝါနဲ့ပြောတာနားနဲ့ကောရင်နဲ့ပါနာနေကြရတယ်သူကိုသူအသိဆုံးရန်ကုန်လမ်းမတွေဟာခန်းနာစွာလမ်းခဲ့ဘူးတယ်ဆိုတာမင်းတို့အရင်တွေ့ဘူးနေကြလမ်းတွေကကြိုက်တွေမရှိဘူးခိုးကြောင်ခိုးဝဲအိမ်မက်တွေလိုကြိုက်တွေမရှိဘူးတစားစားတောင်းရမ်းနေတဲ့လက်ဖွားတွေလိုကြိုက်တွေမရှိဘူးအဖော်ကောင်းလို့ညအထကြည့်ရင်မာဂျူရီမီးရောင်တလက်လက်ကိုအိမ်မက်ထဲအပါခေါ်သွားခဲ့ဘူးလိမ့်မယ်စိတ်သိမ့်မရှိလှတဲ့ကားတွေဟာလမ်းတွေကိုချနှင်းပြီးလမ်းတွေကမောင်းလို့မကောင်းဘူးလို့អော်ပြောကြတယ်ကားတွေတစားစားဟွန်းတီးသွားကြတယ်ဆိုတာလမ်းတွေအတွက်မကြားဖို့မနာတာတွေပဲလမ်းတွေကကြက်လာတယ်ကွာလမ်းတွေကရေရှမ်းတယ်မိုးညိုလာတဲ့အခါတိုင်းလမ်းတွေဟာပြေးပေါက်မှားနေကြတယ်အရေးအခင်းကြီးတွေနဲ့ပက်ပင်းကြုံတွေ့ခဲ့ဘူးသလိုပဲလမ်းတွေဟာပြေးပေါက်မှားနေကြတယ်အချို့ကိုမှားနေသေးတဲ့အတွေးခေါ်တွေလိုပဲလမ်းတွေဟာပြေးပေါက်မှားနေကြတယ်လမ်းတွေကြက်တဲနေပုံကပူပူနွေ့နွေ့ဒံယာတစ်ခုပေါ်မှာကြက်စီးထားသလိုပဲသဲအိတ်ပန်ကာတွေအထက်ထက်နေကြည်လီရရာမှာလဲတန်ဆူးကျိုးတွေကမြို့ပြငားဖမ်းပိုက်တွေပမာကဲမင်းတို့ကပါတွေလိုချင်နေကြတာလေမျက်လုံးတွေကခလုတ်မထိပဲဆူးတွေနဲ့ပဲညှိညှိနေရတယ်မီးပွိုင်တွေကအရင်ကလောက်မစိမ့်တော့ဘူးမီးပွိုင်တွေကအရင်ကလောက်မဝါတော့ဘူးမီးပွိုင်တွေကအရင်ကလောက်မနီတော့ဘူးတလွတ်လွတ်ကြွေကျလာတဲ့ဘာတန်ရွက်ကအသက်ထက်ပိုလို့တော့တန်ဖိုးကြီးနေတယ်လို့ပဲလမ်းတွေဟာဝန်းစာမပြည့်လာတဲ့ကြပြားတွေလိုစကလုံးတွေလည်းဆင်းရဲလာတယ်နေ့ဖို့ညစာမဖူးလုံနိုင်သေးတဲ့ရည်တန်ကျဲကျဲတစ်ခုလိုဝေါ်ဟာရတွေဆင်းရဲလာတယ်မတိငိမ့်သေးတဲ့ဥကောင်းတွေတည်းပြီးเสียမြည်ကဆင်းရဲလှတယ်တခုခုပြောင်းပြောကြည့်ပါလားလမ်းတွေဟာကုကုကုလိတ်လိုက်ကြတယ်ဖြာလိုလိတ်လိုက်ကြတယ်ပတ်စာခွာဖြာလိတ်တယ်လို့မျိုးမင်းတို့စကလုံးတွေမပြောင်းရင်ငါတို့ချက်ချင်းပဲပြောင်းကြတော့မယ်သူကောင်းဖြစ်ဖြစ်မဖြစ်ဖြစ်တရွာတကြီးကိုပြောင်းကြတော့မယ်တစ်ချိန်ကချွေတီးဆောင်ခဲ့ဘူးသူရန်ကုန်လမ်းမများ